ဖုန်းပြုတ်ကျဘူးတယ်ဘာလို့လဲဒီတိုင်းထားလိုက်လားမထားဘူးကောက်တယ်ကိုဖုန်းလေးမတော်တဆလက်ကလွတ်ပြီးပြုတ်ကျသွားရင်ပြန်ကောက်တယ်စခွေများကွဲသွားပြီလားတခုခုများပဲ့များပဲ့သွားပြီလားတယူတရားလေးပြန်ကောက်တယ်ဟုတ်ပြီနော်ပတ်စံကြရင်လည်းပတ်စံကြရင်လည်းပြန်ကောက်တာပဲကိုယ့်ပစ္စည်းအိတ်တွေဘောပင်တွေစားအုပ်တွေပြုတ်ကျသွားရင်လည်းဘာလို့လဲပြန်ကောက်တာပဲအဲ့တော့ကြတာဒီ